ပို့ကုန်လှိုင်းစင်ရှောက်ထားရှာမလို့တဲ့ကုန်စည်လိုင်းတွေကိုလည်းလှိုင်းစင်ဆောက်ကြဖို့စစ်ကောင်စီရဲ့ညွှန်ကြားမှုဟာကုန်တွေကြီးကဏ္ဍတစ်ခုလုံးကိုထိန်းချုပ်လိုက်တာဖြစ်ပြီးတော့ကုန်တွေမှုပုံမှုကျဆင်းလာနိုင်တယ်လို့စီးပွားရေးပညာရှင်တွေနဲ့ပို့ကုန်လုပ်ငန်းရှင်တွေကတန်လွင်တန်းကိုပြောပါတယ်စစ်ကောင်စီလက်အောက်ခံကုန်တွေရေးဦးစီးဌာနကပို့ကုန်လှိုင်းစင်ရှောက်ထားဖို့မလို့တဲ့ကုန်စည်လိုင်းတွေလည်းမြန်မာထရိတ်နက် 2.0 စနစ်မှာလာမယ့်ဧပြီလ3ရက်နေ့ကစပြီးတော့ပို့ကုန်လှိုင်းစင်ရှောက်ထားရမယ်လို့မက်စလာ22ရက်နေ့မှာညွှန်ကြားလာတာဖြစ်ပေါ်တယ်။ပို့ကုန်လှိုင်းစင်ရှောက်ထားခိုင်းရတာဟာကုန်တွေရေးလုပ်ငန်းတွေမှာလိုအပ်တဲ့ပို့ကုန်တွင်းကုန်လှိုင်းစင်တွေရေကူချောင်းဝေးစာထုတ်ပေးနိုင်ဖို့ပို့ကုန်တွင်းကုန်လုပ်ငန်းတွေစနစ်တကျဆောင်ရွက်နိုင်ဖို့လှုံ့ဆော်ရတာလို့ဆိုထားပါတယ်။ဒါ့အပြင်ပို့ကုန်တွင်းကုန်တွေကိုပင်လယ်ရေကြောင်းတဲ့နယ်စပ်ကုန်တွေကနေတင်ပို့တဲ့ကုန်စည်တွေအတွက်မြန်မာထရိတ်နက် 2.0 စနစ်မှာပို့ကုန်လှိုင်းစင်ရှောက်ထားရမှာဖြစ်ပြီးတော့ပို့ကုန်လှိုင်းစင်ရှောက်ထားပြီးမှသာတင်ခွင့်ပြုမယ်လို့အဲ့ဒီညွှန်ကြားစာမှာဖော်ပြပါရှိပါတယ်။စီးပွားရေးပညာရှင်တို့ကတော့ပို့ကုန်လှိုင်းစင်ရှောက်ထားဖို့မလိုတဲ့ကုန်စည်လိုင်းတွေကိုပို့ကုန်လှိုင်းစင်ရှောက်ထားခိုင်းတဲ့အတွက်ကုန်တွေမှုအတားအဆီးဖြစ်လာနိုင်ပြီးတော့အဲ့ဒီအခြေအနေဟာနိုင်ငံခြားငွေလိုအပ်ချက်မြင့်မားနေမှုကိုပြတာနေတာလို့သုံးသပ်ထားပါတယ်။ဒါကတော့မှန်တော့ဒါကုန်တွေမှုအတားအဆီးတစ်ခုပဲပေါ့။သူတို့ရည်ရချက်ကတော့ပို့ကုန်လှိုင်းစင်ရှောက်လို့ရင်ဘယ်ကုန်တွေပို့တယ်ပဲ။ဘယ်ကုန်တွေရဘယ်ကုန်တွေပို့တယ်။အဲဘာတွေဝင်လာမယ်။အဲပို့ကုန်ဝင်လာမယ်ဆိုတာပြဖို့အတွက်လုပ်တဲ့ကိစ္စ။ဒါနဲ့အဲ့ဒီအခက်ခဲကြောင့် A4 မှာသွားထိနေတာပေါ့ပို့ဝင်ကြသွားနိုင်တာပေါ့ဆောင်းတော့အချိန်ကြီး delay ဖြစ်မယ်နောက်ပြီးတော့တချို့ဟာတွေကြတော့လည်းအဲ့ဒီပေါ့ဟိုချက်ချင်းမှာချက်ချင်းပို့သွားမယ်ဟာမျိုးရှိတယ်အဲ့ဒါမျိုးကြတော့အဲဒီပို့ဝင်လိုက်ရင်ကြောက်နေရလို့ရှင်အဲ့ risk များတာပေါ့ဆိုတော့မပို့ရင်ကြတော့ဘူးနောက်တစ်ခုကဟိုပေါ်လာနေပြီးတော့မှောက်ကူထွက်ဖို့ပိုများပိုများသွားတာပေါ့ဒါပေမဲ့ internet impact ကြတော့အဲ့ဒီပို့ဝင်ကြလို့ရှင်ဒေါ်လာဝင်နေတာနဲ့ဒေါ်လာဝင်နေတာလို့ရှိရင်ဒေါ်လာကြီးတက်သွားမယ်ပေါ့ဒေါ်လာကြီးတက်လို့ရှိရင်အင်ပို့ရကြီးတက်သွားမယ်ဆိုတော့အဲ့ဒီ interest နည်းနေတော့သူကဒီဒီရင်းဈေးကွက်ကိုလာပြီးတော့ထိနိုင်တာပေါ့အခုဟာအခြေအနေကိုကြည့်ရတော့နိုင်ငံခြားဝေးတော်တော်လိုအပ်နေတယ်လို့သုံးသပ်ရတာပဲစစ်ကောင်စီရဲ့အခုညွှန်ကြားချက်ဟာပို့ကုန်ဝင်ငွေကနေ65ရာခိုင်နှုန်းလဲလှယ်တဲ့နေရာမှာနိုင်ငံခြားဝင်ငွေပုံမှုရရှိစေဖို့ရည်ရွယ်ချက်နဲ့လှုံ့ဆော်လိုက်တာဖြစ်ပေမဲ့ထိရောက်မှုရှိမှာမဟုတ်လို့ရေရှည်မှာပို့ကုန်ကဏ္ဍတွေအပြင်နိုင်ငံခြားဝင်ငွေရရှိမှုပုံမှုရောကျလာနိုင်တယ်လို့ဆိုပါတယ်ပို့ကုန်လုပ်ငန်းရှင်တို့ကလည်းစစ်ကောင်စီရဲ့ညွှန်ကြားမှုဟာကုန်တွေရေးကဏ္ဍအလုံးကိုထိန်းချုပ်လိုက်တာဖြစ်ပြီးတော့အရင်ကတည်းကလှိုင်းစင်အပြင်ဒေါ်လာဈေးငွေလဲလှယ်ရတဲ့ခက်ခဲတွေရှိနေတဲ့အတွက်အခုလုပ်ရက်တွေကြောင့်ကုန်တွေမှုပုံမှုကျဆင်းလာနိုင်တယ်လို့ပြောပါတယ်ဒါအကုန်ရှိသမျှအကုန်လိုက်စင်းရှောက်ပုံကုံရောတွင်းကုံရောအရင်တော့ဆိုရင်တော့အဲ့လိုဘွန်တက်ထဲမှာကြောက်တဲ့ပစ္စည်းတွေပါတယ်ဆိုတော့ရှောက်ကြရမလို့ဘောဗျာနောက်ပြီးတော့မှကျွန်တော်ထုတ်ခံပြီးမှရှောက်ပါလားအခုကဒီမှာပြီပို့မဲ့ပစ္စည်းပဲဟိုကြိုပြီးသွားမဲ့ခါရပါမရှိတော့အကုန်လုံးဒီလိုက်စင်းရောက်ပြီးတော့မှပစ္စည်းကိုတွင်းဆိုတဲ့ဟာကိုကုံတွေအကုန်လုံးထိန်းချုပ်လိုက်ပြီဗောဗျာဟိုကုံကြီးတွေအကုန်လုံးသူ့အတိပေးကြီးသူ့ရဲ့ခွင့်ပြုချက်နဲ့တွင်းရမယ်ဆိုတဲ့သဘောဖြစ်သွားတာမဆလာခက်တော့မဟုတ်ဘူးအေးတော့ဟိုတက်မော်အစိုးရခက်လေဟိုနာဖားခက်ကလိုတော့ပြန်ဖြစ်သွားတာလေလိုင်စင်ဘူးရှိရင်လိုင်စင်ဘူးကတော့ထက်တော့အမှားပဲအခြားကုန်ကြေးတွေကထက်များလာတဲ့အတွက်ဒီဟာကသင်းကုန်ပစ္စည်းတွေဆိုရင်တော့ကုန်စည်ဈေးနှုန်းကမြင့်တက်လာလေအခုကပို့ပို့သွင်းတော့လုပ်ငန်းရှင်တွေဒီလိုင်စင်တစ်ခုလေးရဲ့ trade value ကတစ်ခုလေးမဟုတ်ဘူးဒီဒေါ်လာဈေးတွေရောငွေလဲရတဲ့အခက်ခဲတွေရောဒီသင်းမွန်မရတာတွေရောဒီပြဿနာတွေအားလုံးကျုံရတာပေါ့အခုက high season နဲ့ဖြစ်နေတော့နည်းနည်းတော့ဟိုပို့ကုန်လုပ်ရတဲ့လူတွေရောနည်းနည်းအဲ့ဒီနေရီတော့ပို့ခတ်သွားတဲ့သဘောပေါ့20ရာခိုင်နှုန်းတော့ခတ်သွားတာပေါ့ဒါပြင်စစ်ကောင်စီရဲ့မလူလားအပ်တဲ့ပို့ကုန်တွင်းကုန်ကဏ္ဍထိန်းချုပ်မှုတွေကြောင့်ရေရှည်မှာပို့ကုန်တွင်းကုန်လုပ်ငန်းတွေအနေနဲ့ရပ်တည်ဖို့ခက်ခဲလာနိုင်တယ်လို့မှုန်ခိုလုပ်ငန်းတွေလည်းကြီးထွားလာနိုင်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်ထားပါတယ်စစ်ကောင်စီဟာပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ကလည်းလေယာထွက်ကုန်တွေဖြစ်တဲ့ပဲမျိုးစုံစီထွက်တီးနှံပြောင်းရာဘာနဲ့ရေထွက်ကုန်ပစ္စည်းတွေကိုပို့ကုန်ရငွေရဲ့65ရာခိုင်နှုန်းကိုလောက်ခံဘိုးဘန်ရဲ့ငွေလေးလွန်နှုန်းဤအတိုင်းမြန်မာကျပ်ငွေနဲ့လေးလေခန်းခဲ့တာဖြစ်ပါတယ်။ဒါပြင်ပြီးခဲ့တဲ့ဖေဖော်ဝါရီလ23ရက်နေ့ကလည်းစံနဲ့စံထွက်ကုန်ပစ္စည်းတင်ပို့မှုကနေရရှိတဲ့ပို့ကုန်ဝင်ငွေရဲ့65ရာခိုင်နှုန်းကိုလောက်ခံဘိုးဘန်ရဲ့ငွေလေးလွန်နှုန်းဤအတိုင်းမြန်မာကျပ်ငွေနဲ့လေးလေခန်းတယ်လို့လက်ရှိမှာလည်းပို့ကုန်လုပ်ငန်းအားလုံးကိုထိန်းချုပ်ဖို့လှုံ့ဆော်လာတာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့ဒီဘက်ကိုပို့ဆောင်နေတဲ့ပို့ကုန်တွေအနေနဲ့စံနဲ့စံထွက်ပစ္စည်းပဲမျိုးစီထွက်တီးနှံပြောင်းရာဘာနဲ့ရေထွက်ကုန်တွေကိုအဓိကတင်ပို့နေတယ်လို့ဒီဘက်နိုင်ငံတွေကနေအခြေခံစားတုပ်ကုန်တွေလူတုံးကုန်တွေဆက်ပစ္စည်းတွေစောက်လူရေတုံးပစ္စည်းတွေလက်စစ်ပစ္စည်းတွေအပြင်အထွေထွေတုံးပစ္စည်းတွေကိုပါတင်သွင်းနေတာဖြစ်ပါတယ်